ကျမ်းစာလေးတစ်ပိုက်ဖတ်ချင်ပါတယ်။ရာဇဝင်ကျောက်ဒုတိယဆောင်ခန်းကြီး20အငယ်15သာရဖျားမိန်တော်မူတီကထိုအလုံးရင်းကြီးကြောင့်မကြောက်ကြနဲ့စိတ်မပြတ်နဲ့စင်မှုသည်သင်တို့အတာမဟုတ်ဖျားသခင်တာဖြစ်၏အာမင်စင်မှုသည်သင်တို့အတာမဟုတ်ဖျားသခင်တာဖြစ်၏အာမင်ကားတိုင်းထမအမှုပြီးပြီဖြစ်တယ်ထိုအရာကိုကျမတို့အတူတကွဝန်ခံရင်သိမ့်ပိုက်ကြဖို့ဖြစ်ပါတယ်အာမင်Yeah.
ရှု nama ကျွန်တော်ရဲ့နာမပဲလေဝိုင်းထားတယ်။ဘာကိုကြောက်ရွံ့ရမှာလဲ။ကိုရောတက်ချပြီးပြီပဲ။အေးစေပဲလေ။ရှုံချီခြင်းနဲ့ကျွန်တော်ပဲကယာယူဖို့တာ။ယုံကြည်ခြင်းနဲ့ကျွန်တော်ပဲကသိပ်ပိုက်ဖို့တာ။ယုံကြည်ခြင်းနဲ့ကျွန်တော်ပဲကယာယူဖို့တာ။ကိုရောတက်ချပြီပြီပဲ။အေးစေပဲလေ။ရှုံချီခြင်းနဲ့ကျွန်တော်ပဲကသိပ်ပိုက်ဖို့တာ။ယုံကြည်ခြင်းနဲ့ကျွန်တော်ပဲကယာယူဖို့တာ။ကိုရောတက်ချပြ
တခြားယာတွေကမငြိမ်သက်စေနိုင်ပါဘူးเนาะတခြားသောအကြောင်းယာတွေကကျမတို့ကိုဝမ်းမြောက်ခြင်းနေမပေးနိုင်တော့ပါဘူးကြားရတဲ့သတင်းစကားတွေမြင်နေရတဲ့ပဝင်းခြင်းတွေကကျမတို့ကိုမတန်မှလှုပ်ခတ်စေပါတယ်သို့တော်လည်းဖခင်ရဲ့အသက်ရှင်သောနှုတ်ကပတ်တော်ကတော့မပြောင်းလဲပါဘူးမနေ့နေ့နောက်ကာလအစဉ်မြတ်တည်သောဖခင်ရဲ့စကားဖြစ်တဲ့ယနေ့မှလည်းကျမတို့ကိုငြိမ်သက်ခြင်းအစစ်မှန်ကိုပေးမယ်အောင်မြင
အောင်မြင်လွန်မြောက်သောလာဖြစ်တယ်လို့ခေါင်းစဉ်လေးပေးထားတဲ့အတိုင်းပဲအထူးသဖြင့်ဒီလာမှာကျွန်တော်တို့ယေရှုခရစ်ရဲ့အသွေးတော်ထိုအသွေးတော်ရဲ့လှုပ်ဆောင်ချက်တွေကိုကျွန်တော်တို့အထူးနှလုံးသွင်းပြီးတော့ထိုအရာရဲ့တကူမှာကျွန်တော်တို့လိုက်လျှောက်သက်ရှင်ဖို့ရန်အတွက်အကောင်းဆုံးသောလာဖြစ်ပါတယ်လို့ဒါကြောင့်ဒီနေ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကိုအသွေးတော်ဤလှုပ်ဆောင်ချက်များလို့က
တခါတလေမှာကြတော့လဲเนาะဥစားပေးတွေမားတာဗောနော်တိတ်ပြီးတော့မလိုအပ်တဲ့အရာတိတ်ပြီးတော့အရေးအယံမကြီးတဲ့အရာတွေကိုဥစားပေးပြီးတော့ကျွန်တော်တို့မဖြစ်မနေအကြီးကလောက်ရမယ့်အရာတွေကိုเนาะမိမိလျော့လျော့နဲ့ကျွန်တော်တို့အသက်ရှင်ပြီးတဲ့အချိန်တွေလဲရှိတတ်ပါတယ်လို့เนาะတခါလေကြတော့လဲပေါ်ပင်နေဗောနော်ဒီနေ့ဘာသတင်းထူးတယ်ဒီနေ့ဘာလောက်ရမယ်ဆိုတော့ပေါ်ပင်လောလောဆယ်လိုအပ်ချက်တွေနဲ့ပဲကျွန်တော်တို့အလုပ်တွေရှုပ်ပြီးတော့နှစ်ပတ်လုံးပြီးတော့အရေးကြီးဆုံးဖြစ်တဲ့အခြေခံအချက်လက်เนาะတကယ် basic foundation တွေကိုကျွန်တော်တို့အသက်တာမှာမေ့လျော့တတ်ပါတယ်။ယုံကြည်သူတယောက်ဒီဒီလောကမှာအောင်မြင်သောခရိယသက်တာနဲ့အသက်ရှင်ဖို့ကဖျားခင်အလိုတော်ဖြစ်တယ်เนาะဒါကြောင့်ယုံကြည်သူတိုင်းရဲ့သက်တာထဲမှာကျွန်တော်တို့ဒီခရိယသက်တာမှာလည်းเนาะတခါတဲ့အနာရောဂါတွေပျောက်တာမကောင်းဘူးလားသိပ်ကောင်းတာပေါ့ဖျားခင်လည်းအလိုတော်ရှိတာပေါ့เนาะအောင်မြင်တဲ့သက်တာနဲ့အသက်ရှင်တာမကောင်းဘူးလားသိပ်ကောင်းတာပေါ့လူတွေကเนาะလူတွေရဲ့အထက်မှာနေရပြီးတော့လူတွေကတခါတဲ့မော်ကြီးရတဲ့အသက်တာမျိုးအောင်မြင်တာမကောင်းဘူးလားကောင်းပါတယ်ဒါပေမဲ့ကျမတူးချင်းရဲ့ခံယူချက်အရเนาะခရိယသက်တာမှာအရင်ရေးကြည့်တာကနော်ခရိယတယောက်ရဲ့အသက်တာမှာအရေးကြီးတာကနေ့စဉ်ခရိယအသက်တာမှာအောင်မြင်စွာအသက်ရှင်နိုင်ခြင်းကအရေးကြီးတယ်နော်ဆိုတော့အောင်မြင်ခြင်းဆိုရဲအတိုင်းတာမှာကျွန်တော်တို့လောကကသတ်မှတ်တဲ့ပေါ်ပူလာဖြစ်ခြင်း celebrity ဖြစ်ခြင်းသို့မဟုတ်ငွေကြေးပေါ်များခြင်းသို့မဟုတ်တစ်ခုခုမှာနော်ကာဏတစ်ခုခုမှာရန်အောင်မြင်နေတာမျိုးဆရာကြီးဖြစ်နေတာမျိုးအဓိကမဟုတ်ဘဲနဲ့လောကမှာအသက်ရှင်တဲ့အခါမှာဒီလောကမှာရှိတဲ့ခရိယအသက်တာနေ့စဉ်အသက်ရှင်ခြင်းမှာခရိယတယောက်ကဲသို့နော်ခရစ်တော် need to အသက်ရှင်နိုင်ခြင်းကစစ်မှန်သောအောင်မြင်ခြင်းဖြစ်ပါတယ်ဒါကြောင့်ခရိယအသက်တာနဲ့အောင်မြင်စွာနေ့စဉ်အသက်ရှင်နိုင်ဖို့ရန်အတွက်ကကျွန်တော်တို့အတွက်တကယ်ကိုတန်ဖိုးထားရမယ့်နော်အဓိကထားပြီးတော့ဂရုစိုက်ရမယ့်အခြေခံ foundation ဖြစ်တယ်လို့ဒီနေ့အသက်တစ်ပတ်ရောက်စီတိုင်းကိုတိုက်တွန်းခွန်အားပေးခြင်း ਨੇ ဒါကြောင့်တင်တဲ့ကျွန်ုပ်နေ့စဉ်သက်တာမှာစိန်ခေါ်မှုတွေများတယ်เนาะခရိယအသက်တာလို့ပြောတဲ့အခါမှာခရစ်တော် need to အသက်ရှင်ခြင်းကြင့်ကြံခြင်းခရစ်တော်ရဲ့နှလုံးသားနဲ့အသက်ရှင်ခြင်းဖြစ်တယ်ဆိုတော့မလွယ်ကူဘူးเนาะတင့်အတွက်လည်းမလွယ်ဘူးကျွန်မအတွက်လည်းမလွယ်ပါဘူးเนาะဆိုတော့ကျွန်မတို့ဒီအခြေအနေရရှုံးနေတယ်လို့ခံစားရတဲ့ချိန်ရှိတယ်အမျက်ဒေါသထွက်တဲ့ချိန်ရှိတယ်မနာလိုဖြစ်မိတဲ့ချိန်ရှိတယ်သို့မဟုတ်လောကရဲ့ရိုက်ခတ်မှုတွေကြားထဲမှာကျွန်မတို့ကယိုဘယ်လိုခေါ်မလဲပျို့လဲလူမတက်เนาะယိုယွင်းတဲ့ခရိယအသက်တာမှာအသက်ရှင်မိတဲ့အချိန်တွေများစွာရှိတတ်တယ်တို့တော့လေအောင်မြင်သောခရိယသက်တာမှာကျမတို့ကိုအသက်ရှင်စေနိုင်တဲ့အခြေခံအဓိကလိုအပ်ချက်ကယေရှုခရစ်ရဲ့အသွေးတော်ရဲ့လှုပ်ဆောင်ချက်ကိုကျမတို့နားလည်ဖို့အရင်ရည်ကြီးပါတယ်เนาะဒါကြောင့်မိတ်ဆွေအနေနဲ့အရင်ကြီးခွန်အားရမယ်เนาะဟာတခါတည်းဝုံတိုင်းကျဲနေတဲ့နှုတ်ကပတ်တော်မျိုးဟုတ်ချင်မဟုတ်မယ်ဒါပေမဲ့ဒီနှုတ်ကပတ်တော်လေးအပြင်သင်တဲ့ကျွန်တော်ရဲ့အသက်တာမှာအခြေခံเนาะလိုအပ်တဲ့စစ်မှန်တဲ့ခရိယအသက်တာမှာအောင်မြင်စွာအသက်ရှင်နိုင်ဖို့အဓိကချက်ကိုဖျားခင်သွန်သင်လိမ့်မယ်လို့ကျွန်မယုံကြည်ပါတယ်။ဆိုတော့ယေရှုခရစ်ရဲ့အသွေးတော်ကကျွန်တော်တို့အသက်တာမှာဘာတွေကိုလုပ်ပေးသလဲဆိုတော့နော်သူကအခြေခံဖြစ်တယ်။နော်လုပ်ပေးတဲ့အရာလဲအုပ်စုံဖြစ်တယ်အလုံးစုံဖြစ်တယ်။ဒါပေမဲ့အဲ့ဒီထဲမှာမှကျွန်တော်တို့ဒီနေ့မှအခြေခံအချက်၄ချက်ကလေးကိုကျွန်မအနည်းငယ်မြဝေမျှချင်ပါတယ်လို့နံပါတ်၁ယေရှုခရစ်ရဲ့အသွေးတော်ဟာကျွန်တော်တို့ရဲ့အပြစ်ရှိသမျှကိုတန်ရှင်းစင်ကြယ်စေတယ်။ဟာလေလုယာအာအရာတော့အရန်လွယ်ပါတယ်ငါတို့တိပြီးတာကြာပါပြီခရိယစဖြစ်ကြတဲ့အရာနားလေလို့ခရိယဖြစ်တာလေးလို့သင်ပြောကောင်းပြောလိမ့်မယ်တို့တော်လေနေ့တိုင်းနော်ယေရှုရဲ့အသွေးတော်ငါရဲ့အပြစ်ရှိသမျှကိုတန်ရှင်းစင်ကြယ်စေတယ်ဆိုတော့အခြေခံယုံကြည်ချက်အပြည့်ဝနားလေသဘောပေါက်ခြင်းမှာကျွန်တော်တို့အသက်ရှင်ဖို့ရန်အတွက်ကအရေးအရေးကြီးတယ်အဲ့ဒါမှသာလင်ကျွန်တော်တို့ကလောကကိုအောင်မြင်နိုင်မှာဖြစ်တယ်တိရောခန်းကြီးတိအခန်းငယ်ခုနှစ်မှာဖျားသခင်ဒီအလင်း၌ရှိတော်မူတကယ်သို့ငါတို့ဒီအလင်း၌ကျင်လည်လင်အချင်းချင်းမိတ္တရဖွဲ့ခြင်းရှိကြသည်ဖြစ်၍ဖျားသခင်သားတော်ယေရှုခရစ်အသွေးတော်သည်ငါတို့အပြစ်ရှိသမျှကိုဆေးကြောတော်မူ၏ဟာလေလုယာအပြစ်ကိုနော်အနှဲငယ်လို့မပြောထားဘဲနဲ့နော်အတိတ်မှာလုပ်ခဲ့တဲ့ဟာလို့ပဲမပြောထားဘဲနဲ့သို့မဟုတ်အကြီးတွေတော့ငါဖြေရှင်းပေးတယ်အသေးတွေတော့နင်တို့ကွက်ကိုရှင်းလိုက်ပါလို့မပြောဘဲနဲ့ငါတို့အပြစ်ရှိသမျှကိုဖျားရဲ့သားတော်ယေရှုခရစ်ရဲ့အသွေးတော်ကဆေးကြောတယ်နော်အပြစ်လို့ကျွန်တော်တို့ပြောလိုက်တဲ့ခါမှာလူတချို့ကလေငါအပြစ်ကတေးသေးလေးပါလို့ပြောမယ်နော်တချို့ကလည်းထုတ်မပြောပေမဲ့ဟာငါရဲ့အပြစ်ကအရင်ကြီးတယ်လွတ်နိုင်ပါမလားတန့်ရှင်းနိုင်ပါမလားလို့ကျွန်တော်တို့ထင်တတ်တယ်နော်ကျွန်မဖတ်ဘူးတဲ့စာတစ်ခုတည်းကဥပမာလေးတစ်ခုကိုကျွန်မအရင်သဘောကျတယ်အပြစ်ဆိုတာတဲ့ပင်လယ်ပြင်မှာမျောနေတဲ့ရေခဲတောင်ကြီးနဲ့တူတယ်နော်ရေခဲတောင်ကပင်လယ်ပြင်မှာမျောလာတဲ့ခါမှာနော်ကမ္ဘာပေါ်မှာအကြီးဆုံးရေခဲတောင်တွေအမိုင်းမတန်းနေရကျမတို့1950ဝင်းကျင်နေမှာဆိုတကယ်မတန်းမှကြီးတဲ့မြို့တစ်မြို့ထက်တောင်မှကြီးလောက်တဲ့နော်ရေခဲတောင်ကြီးတွေရေခဲကြောက်ဆောင်ကြီးတွေကပင်လယ်ထဲမှာမျောသွားတယ်အဲ့ချိန်မှာနော်ပင်လယ်ထဲမှာမျောနေတဲ့ရေခဲတောင်တွေရဲ့ရေခဲကြောက်ဆောင်ကြီးတွေရဲ့သဘောတဘာဝကဘာလဲဆိုတော့ပင်လယ်ရေမျက်နှာပြင်ရဲ့အထက်မှာပေါ်နေတဲ့အတိုင်းတာထက်ရေမျက်နှာပြင်ရဲ့အောက်မှာမြုပ်နေတဲ့အတိုင်းတာကပို့ပြီးတော့ကြီးမားတယ်တဲ့အကျန်းပြင်အပြင်85 86ရာခိုင်နှုန်းလောက်ကမမြင်ရတဲ့ရေမျက်နှာပြင်အောက်မှာရှိနေတဲ့အပိုင်းဖြစ်တယ်တဲ့ဒါကြောင့်
ye ge raung ni pe le bian ma ye ge raung ni myo la bi ye ge chao saung ni myo la bi so yin an ni ye a shi song ga myin ya de a pai mo be ne ma myin ya de a pai phit de de myin ya da ga tu ga 55 60 ya kai long law be shi de phya mya a phit no ma myin ya de a ya ga 80 jaw ya kai long law ga pin le ye myet na bian aw ma nit myo ni de kha ma no ta ywe chao sia kaung ne po bi lo tai mi bo po bi lo no thi mi bo yan twae lwe ku de so bi lo ye ta ra de sa de ku jama phat bu de a pit dia le tho du be no ta kha tle ma jaw ru a pit ma thin sha de a pit de ko be a pit lo ta mat da de de ge ro a pit ma myin ya de a ya the ma myin ya de myet kwe ma shi de no ma myin ya de nau kwe ma shi de jama ru ye a pit de ga ta ywe ji ma de ta ywe an de mya de da mae di ni wan ta sia kaung da ga no tin lu shi ma ha ma saung nai law aw ပေါ်လာတဲ့အပြစ်လောက်ပဲမဟုတ်ပဲနဲ့နော်လူတည်တည်ဖြစ်စေမတည်တည်ဖြစ်စေနော်ဘလောက်ပဲတင်ဝတ်ထားပြီးတော့နဲ့နေပြီးတော့လူတွေမမြင်ပဲနဲ့အင်မတန်ကြီးမားတဲ့ဒုရယ်နဲ့ရှိနေတဲ့အပြစ်ပဲဖြစ်ပါစေယေရှုရဲ့အသွေးတော်ကမစေးကြောတဲ့မတန့်ရှင်းစေနိုင်တဲ့အပြစ်တစ်ခုမှမရှိဘူးယနေ့တင်သည်ယေရှုခရစ်အသွေးတော်ကိုယုံကြည်တဲ့ခိုးလုံးတဲ့ဆိုရင်ထိုအသွေးတော်ကတင်ရဲ့အပြစ်ရှိသမျှကိုစေးကြောတာဖြစ်တယ်ဟာလေလုယာအဲကြောင့်ယုံကြည်ဝင်ခံပါအပြစ်ရှိသမျှလို့ပြောတဲ့အတွက်တင်ရဲ့အပြစ်တစ်ခုမှမကြံဘူး။ဘာကြောင့်လဲဆိုတော့ယေရှုရဲ့အသွေးတော်ကဆေးကြောသွားလို့ဖြစ်တယ်။ဒုတိယချက်အနေနဲ့ယေရှုခရစ်ရဲ့အသွေးတော်ကကျွန်မတို့ကိုရွေးဝယ်တယ်နော်။ Redeem ရွေးဝယ်တယ်ဆိုတဲ့စကားလုံးကနော်အင်မတန်မှသဘောကျစရာကောင်းတဲ့အတိတ်ပဲပြည့်စုံတဲ့စကားလေးဖြစ်တယ်။တစ်ခုခုကိုကျွန်မတို့ဝယ်တယ်ဆိုလို့ရှိရင်ဝယ်တော်သူကပိုင်သွားတာဖြစ်တယ်နော်။အရင်မှဘသူကပဲပိုင်ခဲ့ပိုင်ခဲ့အရင်မှဘယ်နေရာမှာပဲရှိခဲ့ရှိခဲ့ဆိုင်မှာတင်ပြီးတော့ရောင်းတည်ဖြစ်စေနော်အခုခေတ်လိုမျိုးဆိုရင်တော့ online မှာတင်ပြီးတော့ရောင်းတည်ဖြစ်စေနော်အဲ့ဒီကုန်ပစ္စည်းတစ်ခုကိုကျမကသူ့နဲ့ထိုက်တန်တဲ့အဖိုးအခါကိုပေးပြီးတော့ဝယ်လိုက်တဲ့အခါမှာအဲ့ဒီပစ္စည်းရဲ့ပိုင်ရှင်ကပြောင်းသွားတယ်ကျမကပိုင်သွားတာဖြစ်တယ်တစ်ပေခန်းကြီးတစ်အခန်းငယ်18 19မှာမိစင်ဘာဆက်ကျင်လေတော့အချီးနှီးကျင့်ကြံပြုမှုချင်းမှရွှေငွေအစရှိသောဖောက်ပြန်ပျက်စီးတတ်သောဥစ္စာနှင့်သင်တို့ကိုရွေးတော်မူသည်မဟုတ်တဲ့အဘယ်အပြစ်မျှမရှိအညစ်အကြေးနှင့်ကင်းစင်သောသိုးတငယ်ကဲ့သို့သောခရစ်တော်၏အသွေးတော်မြတ်နှင့်ရွေးတော်မူသည်ကိုတိမှတ်ကြလောဟာလေလုယာပျက်စီးတတ်တဲ့ဖောက်ပြန်တတ်တဲ့ရွှေတွေငွေတွေနဲ့ကျွန်တော်တို့ကိုရွေးဝယ်တာမဟုတ်ဘူးတဲ့နော်အပြစ်နဲ့ကင်းစင်သောသိုးတငယ်ကဲ့သို့ဖြစ်တဲ့ယေရှုခရစ်ရဲ့အသွေးတော်အပြင်ကျွန်တော်တို့ကိုရွေးပြီးတော့ဝယ်ထားတာဖြစ်တယ်တဲ့နော်ဒါကြောင့်ဒီနှုတ်ကပတ်တော်ကိုကျွန်မဖတ်တိုင်းမှာအင်မတန်မှခွန်အားရတယ်ရွေးတယ်နော်ရွေးနှုတ်လိုက်တယ်ဆိုတဲ့အခါမှာရွေးဝယ်တယ် redeem နော်တနည်းအားဖြင့်အိုဘယ်လိုခေါ်မလဲစပလုံးတွေကျမတို့ရွေးဘူးတယ်ဆိုရင်เนาะအဆန်ထဲမှာရှိတဲ့စပလုံးတစ်ခုကိုရွေးလိုက်ပြီးတော့ပြစ်လိုက်တာအဲ့လိုမျိုးမဟုတ်ဘူးเนาะရွေးပြီးတော့ဝယ်တာသူ့ရဲ့အပိုင်ပြန်ဖြစ်စေတာဖြစ်တယ်เนาะဆိုတော့ယေရှုခရစ်ရဲ့အသွေးတော်ကိုသွန်လောင်းလိုက်ခြင်းအပြင်ထိုအသွေးတော်အပြင်ဖခင်ကကျမတို့ကိုပြန်ပြီးတော့ရွေးဝယ်တာသူ့ရဲ့အပိုင်ပြန်ဖြစ်စေတာဖြစ်တယ်ဟာလေလုယာဒါကြောင့်ယေရှုခရစ်ရဲ့အသွေးတော်ရဲ့ရွေးဝယ်ခြင်းကိုသင်နားလည်လေဆိုရင်သင်ဟာပိုင်ရှင်ပြောင်းသွားပြီဟာလေလုယာသင်ကိုစာတန်ကမပိုင်တော့ဘူးသင်ကိုလောကကမပိုင်တော့ဘဲနဲ့သင်ဟာဖျားပိုင်တော်သူဖြစ်သွားတာဖြစ်တယ်။တနည်းအားဖြင့်စာရန်ကသင်ကိုထီလို့မရဘူး။ဥပမာကျွန်မပိုင်တဲ့ပစ္စည်းတစ်ခုကိုအာတခါတည်းလမ်းသွားလမ်းလာတယောက်ကကြိုက်တယ်လို့လာပြီးတော့လှုပ်သွားမယ်နော်။ကြိုက်တယ်လို့သူကဖြက်စီးသွားမယ်ဆိုရင်အဲ့ဒါကအဆင်မပြေဘူး။သူ့မှာလှုပ်ပိုင်ခွင့်မရှိဘူးနော်။ကျွန်မကသာလျှင်ကျွန်မပိုင်တဲ့ပစ္စည်းကိုနေရာရွှေ့လို့ရတယ်နော်။သို့မဟုတ်တယောက်ကိုပေးမလား။သို့မဟုတ်ရှင်ဘယ်မှာထားမလဲ။ကျွန်မဆုံးဖြတ်ပိုင်ခွင့်ရှိတယ်နော်။သို့တော်လဲပိုင်ရှင်မဟုတ်တဲ့လူတယောက်ကလာပြီးတော့ကြိုက်တယ်လို့စီမံပိုင်ခွင့်၊ကင်တွယ်ပိုင်ခွင့်၊ဖြက်စီးပိုင်ခွင့်မရှိဘူး။ဒါကြောင့်ကျွန်တော်နားလည်ထားရမှာကယေရှုခရစ်ရဲ့အသွေးတော်ဟာလောကကတိုင်းပေါ်မှာသွန်းပြီးတော့ပြီးသွားတာမဟုတ်ဘူး။ထို့အသွေးတော်သည်တန်ဖိုးပေးလိုက်တဲ့ဖျားပေးလိုက်တဲ့တန်ဖိုးဖြစ်တယ်။ဘာအတွက်ပေးလိုက်တာလဲ။သင်ကိုပြန်ရွေးဝယ်ဖို့အတွက်ပေးလိုက်တဲ့အဖိုးခါဖြစ်တယ်။တနည်းအားဖြင့်ထိုယေရှုခရစ်တော်ရဲ့အသွေးတော်သွန်းလိုက်တဲ့နေ့မှာယုံကြည်သောသင်တဲ့ကျွန်ုပ်ဟာဖျားရဲ့အပိုင်ဖျားရဲ့သားသမီးများပြန်ပြီးတော့ဖြစ်ခွင့်ရတယ်။အဲကြောင့်တခြင်းထဲမှာเนาะဖျားပိုင်တော့ဖျားသားများဆိုပြီးတော့ကျွန်တော်တို့တခြင်းတွေဆိုခဲ့ကြတယ်။ဒါကြောင့်နေ့စဉ်အောင်မြင်တဲ့ခရိယာတတ်တာမှာအသက်ရှင်ဖို့အတွက်ဆိုရင်ကျွန်မတို့ဒီဖျားပိုင်တော်သူများဖြစ်တယ်ဆိုတော့နားလည်ဖို့လိုတယ်เนาะ။ဥပမာစာရန်ကစိတ်တကြခြင်းအဖြစ်ဝမ်းနည်းခြင်းအဖြစ်စိတ်ပြည့်ခြင်းအဖြစ်ပူပန်ခြင်းအဖြစ်လာတဲ့ခါမှာတော့ချက်ချင်းပဲကျွန်မတို့ကယက်တီမှုကိုနားလည်ရမယ်။ငါကဖျားပိုင်တော်သူဖြစ်တယ်။စိတ်ပြည့်ခြင်းကငါနဲ့မဆိုင်ဘူး။ဆုံးရှုံးခြင်းကငါနဲ့မဆိုင်ဘူး။အပြစ်ထဲမှာငါကျင့်လဲစရာအကြောင်းမရှိတော့ဘူး။ငါဖျားသားဖြစ်တယ်။ဖျားသားကဲ့သို့ငါကအသက်ရှင်နိုင်တော်သူဖြစ်တယ်ဆိုတော့ကျွန်တော်တို့နေ့တိုင်းပြန်လဲပြီးတော့ဝင့်ခံဖို့အရင်ရည်ကြီးတယ်နော်။စာတန်းကမကြမ်းမှချင်းနဲ့လာပြီးတော့တိုးထီးရခါမှာစာတန်းငါဟာနေ့ရဲ့အပိုင်မဟုတ်ဘူး။ငါရဲ့ပိုင်ရှင်ကဖျားဖြစ်တယ်။ဒါကြောင့်နင်းကငါရဲ့တက်တာထဲမှာနော်မကြမ်းမှချင်းအပြစ်တော်လောက်အောင်တစ်ခုခုနဲ့မကောင်းတော့ရာနဲ့သင်ကလာပြီးတော့တိုးထီးခွင့်မရှိတော့
ဒီကလိုအတော်အခြေခံအုံမြင့်ဖြစ်ပါတယ်ဟာလေလုယာဒါကြောင့်နေ့တိုင်းเนาะကျွန်တော်တို့တတိပေးရမယ်ကိုကိုလည်းတတိပေးရမယ်စာတန်ကိုလည်းတတိပေးရမယ်တင်းကိုဘသူပိုင်တယ်လဲပိုင်တော်သူကဖျားဖြစ်တယ်เนาะဖျားကအလကားရှောက်ပြီးတော့ငါပိုင်တယ်လို့ပြောတာမဟုတ်ဘဲနဲ့ပျောက်ဆုံးသွားတော့เนาะလမ်းလွဲသွားတော့ကျွန်တော်ကျွန်တော်တို့ကိုယေရှုခရစ်အသွေးတော်အဖြစ်ပြန်လဲရွေးဝယ်တာဖြစ်တယ်သူရဲ့အပိ
ngan da phit chin pyaung twa de ai da da ma ka be ne no yesu khrist atwe ro ga chwa ro ko transform no pyaung le pye lai da phit de a pye ne pye de no a pye the ma chin le tat de a pye ko nit tat tat de chwa ro ye za ti tbo de ya a ya ma no a pye ne kin sin do tat da phya khin ye tan shin chin ko no nit tat pi ro ko dai lo la do tat da tho kae do chin chan chin ne na long da san da ne atu chwa ro ko pyaung le pye lai da ga yesu khrist ye atwe ro phit par de จ้างสาลีตะใบกูผัดฉินเนี่ยเหเปียขั้นจีโกอคังเนี่ยเสร็จเลมาโทมะมะกอะเป็ดกินดอกโกรอกูทาวระวิญญ์ดออาภิพยาธิคินชื่นไนตินลูปูซอดอคริตดออีอตวยดีตินชินเนี่ยสัดส่ายดออจิ่งโกเป่ชินฤตินโนดีอัตตะชินดอมูดอพยาธิคินโกวิปิ่มิอะจองตินโนไนโกโกโกตีดอไส้โกสินเจเสจิงกาตาฤตะไนดอมูดีมะหุโลฮาเลลูยาคริตดอเยอตวยดีเตชินเนี่ยสัดส่ายดออจิ่งโกเป่ชินเนี่ยเนาะ ဒါကြောင့်သင်ဟာယုံကြည်သူမှန်ရင်เนาะခရစ်တော်ရဲ့အသွေးတော်အပြင်ရွေးဝဲတော်သူဖြစ်တဲ့ဆိုတာအမှန်တကယ်သင်နားလည်ပြီးတော့နေတိုင်းเนาะနားလည်ရုံနဲ့မပြီးဘူးနေတိုင်းအဲ့ဒီຢာကိုနှလုံးသွင်းပြီးတော့အဲ့ဒီတမန်တရားပေါ်မှာသင်ကအသက်ရှင်နေဆိုရင်သင်ရဲ့အကျင့်တွေကပြောင်းလဲသွားတာဖြစ်တယ်เนาะတချို့ကပြောတယ်ဟာခရစ်ယာန်ဖြစ်တဲ့ယေရှုကိုယုံကြည်လက်ခံတဲ့ထာဝရကာလမှာကောင်းကင်ရောက်
အသက်ရှင်နိုင်ဖို့ရအတွက်လေယေရှုရဲ့အသွေးတော်ကကျမတို့အတွက်သွန်းလောင်းခဲ့တာဖြစ်တယ်။လောကနဲ့ဆက်ဆိုင်သောတည်ခြင်းနဲ့ဆက်ဆိုင်သောအကျင့်ကိုပယ်ရှင်းနိုင်ဖို့ယေရှုရဲ့အသွေးတော်ကတတ်နိုင်တယ်။ဟာလေလုယာ။ထို့အတူပဲကျမတို့သည်ဖျားကိုဝတ်ပြုပြီးတော့နော်ကိုကိုကိုတည်သောစိတ်ကအပြစ်တင်စရာအခွင့်မရှိဘဲနဲ့စင်ကြယ်စွာအသက်ရှင်နိုင်ဖို့ရအတွက်ဆိုလိုတာကလူရှိမှအပြစ်မပြုသည့်တိုင်အောင်လူကွဲရမှာကျမတို့အပြစ်ပြုတခုခုပြုတဲ့အခါမှာထိုအရာကကျမတို့ကိုပြန်ပြီးတော့ဆွဲချတယ်နော်တခါမှာကျမတရားဟောခဲ့တယ်ဒီနေရာမှာတော့အသေးစိတ်ပြန်မပြောချင်တော့ဘူးအပြစ်လောက်တာကနော်တင့်ကိုကောင်းကင်နိုင်ငံကိုမဝင်တော့ဖို့ရန်အတွက်တော့ဘာမှမလုပ်နိုင်ပေမဲ့သူလုပ်နိုင်တဲ့အရာတချို့ရှိတယ်နော်ဒီလောကမှာကျမတို့အသက်ရှင်စင်မှာအဲ့ဒီအပြစ်လုပ်လိုက်တဲ့အခါမှာလူတွေမသိရင်တောင်မှအော်တပါစိတ်မကြည့်တော့ဘူးကိုကိုကိုအများနဲ့အပြစ်တင်တယ်ဆိုတော့ထိုကဲ့သို့အပြစ်တင်သောစိတ်မရှိဘဲနဲ့စင်ကြဲစွာအသက်ရှင်နိုင်ဖို့တည်ခြင်းနဲ့ဆက်ဆိုင်သောအကျင့်ကိုဖယ်ရှားပေးနိုင်တာကယေရှုခရစ်ရဲ့အသွေးတော်ဖြစ်တယ်။ဒါကြောင့်ဒီနေ့နှုတ်ကပတ်တော်ကိုနားထောင်ရင်းနဲ့တည်အသက်တာထဲမှာတည်ခြင်းနဲ့ဆက်ဆိုင်သောအကျင့်တစ်ခုခုကချုံနှောင်ထားသေးတယ်ဆိုရင်ဝန်ခံပါနော်။ငါဟာယေရှုရဲ့အသွေးတော်အားဖြင့်ဒီအကျင့်တွေကိုပယ်ဖြတ်နိုင်တော်သူဖြစ်တယ်။ငါဟာကိုကိုကိုတည်သောစိတ်စင်ကြဲပြီးတော့အပြစ်တင်စရာအကြောင်းမရှိဘဲနဲ့အသက်ရှင်ဖို့ရလို့ငါယေရှုခရစ်ရဲ့အသွေးတော်တကူတော်ကငါရဲ့သက်တာထဲမှာအလုံးလုံးနေပြီးငါဟာပြောင်းလဲတော်သူဖြစ်တယ်လို့ဝန်ခံစေချင်တယ်နေ့တိုင်း hallelujah လူဆိုတာတော့ဘယ်သူမှ perfect မရှိဘူးနေ့တိုင်းကျွန်တော်တို့တနေ့တခြားပြုပြင်ခြင်းကိုခံရတော်သူများဖြစ်တယ်နှစ်ကောခန်းကြီးငါငယ်16မှာလူမိဒီကခရစ်တော်၌ရှိလေအသစ်ပြုပြင်တော်တတ္တဝါဖြစ်တယ်ဟောင်းသောຢာတွေကပြောင်းလဲသွားတယ်ခတ်သိမ်းသောຢာတွေကအသစ်ဖြစ်ကြတယ်ဒီနေ့ကျွန်တော်တို့ရဲ့အကျင့်ဒီပင်လေအသစ်ဖြစ်လာတယ်ယုံကြည်စေခြင်းနဲ့အသွေးတော်အားဖြင့်ကျွန်တော်တို့ရဲ့နေ့စဉ်အသက်ရှင်ခြင်းပုံစံတွေကပြောင်းလဲနေပြီဆိုတာကိုယနေ့နှုတ်ကပတ်တော်အရာကျွန်တော်တို့နားလည်လျက်အသက်တာမှာလက်တွေကျင့်သုံးပြီးတော့ခွန်အားယူဖို့ရန်အတွက်အရေးအရေးကြီးပါတယ်ဒါမှသာလျှင်ကျွန်တော်တို့ကနေ့စဉ်နော်နေ့စဉ်တနင်္ဂနွေတစ်ရက်ထဲမဟုတ်ဘူးဖျားကြောင့်ဖွင့်တဲ့ရက်ပဲမဟုတ်နေ့စဉ်အောင်မြင်သောခရိယန်တယောက်ရဲ့အသက်တာထဲမှာကျင့်လည်လိုက်ရှောက်နိုင်မှာဖြစ်တယ်ဒါကြောင့်အသွေးတော်ကိုနားလည်ဖို့နော်အသွေးတော်ရဲ့တကူအသွေးတော်ရဲ့လှုပ်ဆောင်ချက်ကိုနားလည်ဖို့ကအင်မတန်အရေးကြီးတယ်ဒီလမှာနှုတ်ကပတ်တော်ခံယူယုံလောက်ဖို့ပဲနဲ့ကိုယ့်ဟာနဲ့ကိုယ်လည်းစံစာတွေဖတ်ပြီးတော့ဒီကောင်းစင်အောင်မှာ study လုပ်စေချင်တယ်။ဘာလို့လဲဆိုတော့အသွေးတော်ကိုကောင်းကောင်းနားမလည်ရင်စာတန်ကကြိုက်တယ်လို့ကျွန်တော်တို့ကလှည့်စားလို့ရတယ်နော်။စာတန်ကကျွန်တော်တို့တက်တာမှာသူကတတ်နိုင်တော်သူအယောင်ဆောင်လက်သူကအလုတ်လာလုတ်တတ်တယ်။လိမ့်လေလှဲ့ဖြားတတ်တယ်။ဒါကြောင့်အသွေးတော်ကိုကျွန်တော်တို့နားလည်ဖို့နဲ့အသွေးတော်ရဲ့တကူအသွေးတော်ရဲ့လှုပ်ဆောင်ချက်တွေတဲ့အတွက်ဘာတွေလုတ်ပေးသွားတာလဲဆိုတာရှင်းလင်းစွာနားလည်ဖို့ကအင်မတန်မှအရေးကြီးပါတယ်။ဒါကနေ့စဉ်အသက်တာအတွက်အောင်မြင်ဖို့အခြေခံလိုအပ်ချက်ဖြစ်ပါတယ်။
Number 4 ချက်အနေနဲ့ယေရှုခရစ်အသွေးတော်က ကျမတို့ကို ဖခင်ရဲ့ မျက်မှောက်တော်တဲ့ကို အစီတားမရှိ ဝေရောက်စေနိုင်တယ် Hallelujah အဲ့လိုပြောတဲ့အခါမှာ အခုခေတ်မှာကျတော့ ကျမတို့က ဗိမ္မာန်တော်ထဲမှာ သုံးဖို့ မိမိရှိတဲ့နေရာမှာ မျက်မှောက်တော်ကိုဟာ တခါတည်း ဆုတောင်းပြီးတော့ တော့တခြင်းနေဆိုပြီးတော့ ကြိုက်တဲ့အချိန်မှာ ဖခင်ရှုကိုလို့ရတယ် ဒါကို ကျမတို့က ตามันผีโอဖြစ်เสร็จตึกไม่ทุซันเนี่ยอย่าลูกเราจะเราเทมิดับไปเนาะถั่วเมื่อว่า33องค์เนี่ย20มาพญาก็ง้าญัตนาโกบดุมาพู้เหมี่ยวขึ้นไม่ใช่ปูเด้เนาะพญาที่อิมตันจี้เม็ดต่อพญาဖြစ်တယ်อิมตันมาตั่นရှင်းต่อพญาဖြစ်တယ်เนาะตู้เนี่ยမျက်မှောက်တော်แท้ကိုလူတွေကကြိုက်သလို့เนาะအပြစ်တွေလှုပ်ထားရဲ့เนี่ยတိုးဝင်လို့ရတယ်ဆိုတာမရှိဘူးတမဟောင်းခင်မှာကျွားတို့ဒီမောရှင်နဲ့ဣသေလလူမျိုးတွေတောထဲမှာထွက်လ
ตรุกะตันရှင်เจ้าหมู่ก็ปิ้วอะไรสินเจ้าเจ้าหมู่ก็ปิ้วอะไรโกโกโกเนาะพญาตมัดท้าได้อันตันสันเฉิงสันน้องเนี่ยมีเอาณีไรตรุปิ้วสุบีมาเนาะตะยัดตันดีณยัดตันดีต้งยัดตันดีเนาะตรุพญาเปียวได้ปုံซันอันตันสันเฉิงลุบีมาตรุดิพญาเยเนาะเม็ดหมอกรอเดโกโตวินกวยชื่อดาဖြစ်တယ်โตดูเวเยปรอให้ดิแลโตดูเวเนาะเยปรอให้เดဆိုရင်ตรุพญาเยเตร่อแท้มาเย็บเปลี่ยนชื่อมาโตวินชิงกะแม่เฉยมาสวยเนาะตรุเยวินลงเดมาตรุโหคองลองเล้ดิฉลูเล้ดิตรุตัดท้าเดบาผิดโลแลวินตั้วได้เฉยมามะตีไล่เบ้เนะโตมอมัดตะแม่ตรุปิ้วมีเดอะเป็ดตะคู่ရှိเลยสวยพญาชื่อมาตรุตะคาเดบงกะเนะแลบี้เตเดเตตั้วโลเนาะโหคองลองตันฉลูตันมะจ้ายะรอบูสวยอ่าจ้ายได้ลูอ่ะวินตั้วบี้อะลองตั้วกောက်โลไม่อยากเนาะสรุตรุฉะรอบมาฉีท้าเดโจอ่ะหนีบิ๊ดอะเปญแบกโกหยอกอ๋อตาเล้ซวย
ရဲ့အရှင်တကာတို့ရဲ့အရှင်ဖြစ်တယ်။ယနေ့ကျမတို့ကသူ့ရှေ့ကိုကြိုက်တဲ့အချိန်ကြိုက်တဲ့ပုံစံအဲ့လိုပြောတဲ့အခါမှာစော်ကားတာမဟုတ်ဘဲနဲ့နော်။ကျမတို့အပြစ်ရှိပေမဲ့လည်းနော်ကျမတို့အော်တပါစိတ်ထဲမှာမကြည်လင်တာတွေရှိရင်တောင်မှပဲတိုးဝင်ပြီးတော့ကျမတို့ကအပြစ်တွေကိုခွင့်လွတ်ဖို့တောင်းလျှောက်လို့ရတယ်။ဖခင်ရဲ့မျက်မှောက်တော်ထဲမှာသူ့ရဲ့မေတ္တာတော်တွေကိုခံစားပြီးတော့သူ့ရဲ့ပလင်တော်ကနေစီးဆင်းလာတဲ့ကောင်းကြီးတွေကိုကျမတို့ကခံစားခွင့်ရှိတယ်။ဒါကအင်မတန်ကြီးမားသောကောင်းကြီးမင်္ဂလာဖြစ်ပါတယ်နော်။မာကုခန်းကြီး35အခန်းငယ်38မှာယေရှုခရစ်အသေခံတဲ့အချိန်မှာတဲ့ဗိမာန်တော်မှာရှိတဲ့ကလကာဟာနှစ်ချမ်းကွဲသွားတယ်တဲ့နော်။ဆိုတော့ဒါကဘာကိုပုံဆောင်တယ်လဲဆိုတော့ယေရှုခရစ်အသေးခံခြင်းယေရှုခရစ်အသွေးသွင်းခြင်းဟာကျမတို့အပြစ်သားတွေเนาะကျမတို့လောကမှာဇာတိတဲမှာကျင်လည်ပြီးတော့ညစ်ညမ်းတော့ဖျားနဲ့ရှင်လိုက်လို့ရှင်ဘာမှပေါင်းစည်းလို့မရတဲ့ကျမတို့အသက်တာဒီထိုက်တန်တော်သူဖြစ်လာပြီးတော့ဖျားရဲ့ရှေ့မှာဖျားရဲ့မျက်မှောက်တော်ထဲမှာသူ့ကိုအဘဘလို့ခေါ်ပြီးတော့ကျမတို့ကကြိုက်တယ်လို့တိုးဝင်ခွင့်ရှိတယ်အစီတလုံးဝမရှိတော့ဘူးဒါအသွေးတော်ရဲ့လှုပ်ဆောင်ချက်ဖြစ်တယ်ဟာလေလုယာဒါကြောင့်เนาะသင်တခါတရံမှာငါဖျားနဲ့မထိုက်တန်ဘူးเนาะဖျားကငါဆုတော်မတောင်းချင်တော့ဘူးဖျားကငါကကိုးကွယ်ဖို့ရန်အတွက်ငါမထိုက်တန်တော့ဘူးလို့သင်ခံစားရတယ်ဆိုရင်ဒီနေ့မိတ်ဆွေသင်ရဲ့အပြစ်ဘလောက်ကြီးတယ်လဲဖျားခွင့်မလွတ်နိုင်တဲ့အပြစ်မရှိသလိုအသွေးတော်ကမစေးကြောနိုင်တဲ့အပြစ်လည်းမရှိဘူးအသွေးတော်ကစေးကြောပြီးနော်ဖျားပိုင်သောဖျားသားဖြစ်လျက်တန်ရှင်းစင်ကြယ်သောသင်ရဲ့တက်တာထဲမှာရဲဝင့်စွာနော်ဖခင်တယောက်နော်ဘလောက်ပဲယာဒူးကြီးပါစေဘလောက်ပဲရှင်မင်းကြီးဖြစ်ပါစေသူ့ရဲ့သားသူ့ရဲ့သမီးကနော်သူ့ရဲ့အဖေရဲ့ပေါင်ပေါ်မှာကြိုက်တယ်လို့သွားပြီးထိုင်လို့ရတယ်သူ့ရဲ့အဖေစီမှာသူကြိုက်တဲ့မုတ်ကိုတောင်းစားလို့ရတယ်နော်သူကစကလုံးလာပါရွေးချယ်စရာမလိုဘဲနဲ့သူ့ရဲ့အဖေကိုစကားပြောခွင့်ရှိတယ်ထို့တူပဲကျမတို့ကရက်တီဘူးပြောင်းသွားတာဖြစ်တယ်နော်ကျမတို့ကဖျားပိုင်သောဖျားသားများဖြစ်ကြတယ်အသွေးတော်အားဖြင့်ကျမတို့ကရွေးဝယ်ခြင်းကိုခံရတယ်တန့်ရှင်းခြင်းရှိသောတတ်တာဖြစ်သွားတဲ့အခါမှာကျမတို့ကအဘအဖာနော်ကိုရောရဲ့မြတ်တာတော်ထဲမှာကိုရောဖျားရဲ့ချီးမြှင့်ခြင်းကိုရောဖျားရဲ့တတ်နိုင်တော်မူခြင်းအောက်မှာကျမတို့ကလွတ်လပ်စွာတိုးဝင်ခြင်းကခွင့်ရှိတာကယေရှုရဲ့အသွေးတော်ကြောင့်ဖြစ်တယ်အချီးနှီးဖြစ်လာတာမဟုတ်ဘူးအင်မတန်မှကြီးမားတဲ့အဖို့အခါကိုပေးပြီးမှကျမတို့ရလာတဲ့အခွင့်အထူးဖြစ်တယ်။ဒါကြောင့်ခပ်ပေါ်ပေါ်လေးမစင်စားဘဲနဲ့နော်ယေရှုရဲ့အသွေးတော်ကြောင့်ရရှိတဲ့ဘုရားရဲ့မျက်မှောက်တော်ထဲကိုအစိတာမရှိတိုးဝင်နိုင်ရသောအခွင့်အတွက်ကျမတို့အမြဲတမ်းဝမ်းမြောက်ဖို့အရေးကြီးတယ်။ဟေဘရဲခန်းကြီး30အခန်းငယ်20ကိုနောက်ဆုံးအနေနဲ့ဖတ်ချင်တယ်။ထို့ကြောင့်ညီအကိုတို့ယေရှု၏ကိုယ်ခန္ဓာဒီဟုသောကလကာအားဖြင့်ထိုသခင်ပြင်ဆင်တော်မူသောအသက်လမ်းသစ်တွင်ငါတို့ဒီတန်ရှင်းရဌာနထဲသို့အသွေးတော်ကိုအမိပြု၍အစီတာမရှိဝင်ရသောအခွင့်ရှိတယ်။ဟာလေလုယာ။ယေရှုခရစ်ရဲ့ကိုယ်ခန္ဓာကနှစ်ချမ်းကွဲသွားတဲ့ခါမှာယေရှုခရစ်ရဲ့ကိုယ်ခန္ဓာဒီဟုသောကလကာကကွဲသွားတဲ့ခါမှာကျမတို့ကအဲ့ဒီသခင်ပြင်ဆင်သောအသက်လမ်းသစ်ထဲမှာဝင်သွားပြီးတော့တန်ရှင်းရဌာနထဲမှာအသွေးတော်ကိုအမိပြုလက်ဟာလေလုယာ။ဘာကိုအမိပြု၍လဲအသွေးတော်ကိုအမိပြု၍ဤဒေလာလူမျိုးတွေအဲ့ကိုတို့တိုင်းပြည်ကနေထွက်လာမဲ့နောက်ဆုံးနေ့မှာပတ္တကသိုးတငယ်အသွေးကိုတုတ်လိမ့်ထားတဲ့အိမ်မှာရှိတဲ့လူတွေတားဥတွေမတည်ရဘူးတဲ့
တို့လောက်ရမယ်လောက်ကပါလေပတ်တခါသိုးတငယ်ရဲ့အသွေးကိုတုတ်လိမ့်ဖို့ပဲနော်ဆိုတော့ယေရှုခရစ်ရဲ့အသွေးတော်ကိုကျွန်တော်တို့ခိုလုံလိုက်တာနဲ့တပြိုင်နက်ဒီမှာမပြောလဲယေရှုခရစ်ရဲ့အသွေးတော်အားဖြင့်တဲ့ဖခင်ရဲ့မျက်မှောက်တော်ထဲမှာကျွန်တော်တို့ကအစည်းတာမရှိဝင်ခွင့်ရသွားတယ်ဟာလေလုယာသင်ရဲ့လက်မှတ်နော်ဖခင်ရှေ့မှာဝင်ခွင့်ရတဲ့လက်မှတ်ကျမတို့အာလူနည်းစုကလေးပဲရွေးကောက်ပြီးဝင်လို့ရတဲ့ပွဲတွေသွားလို့ရတဲ့ပွဲတွေဆိုရင်နော်ဥပမာဖိတ်စာနဲ့တကွာကြွပါဆိုရင်ကျမတို့ကဖိတ်စာပါတယ်ဆိုရင်စိုးရိမ်စရာမလိုဘူးနော်ဘသူကငါ့ကိုမောင်းထုတ်မလဲငါထိုင်ကုန်နေရာမှရပါမလားငါအတွက်စပွဲမှရှိပါမလားစိုးရိမ်စရာမလိုဘူးခက်တီတီနဲ့ကျမတို့ဝင်သွားတယ်ဖိတ်စာပြပါဆိုရင်ကျမတို့ကပြလို့ရတယ်ပြလိုက်တဲ့ခါမှာကျမတို့အတွက်နေရာကအဆင်သင့်ရှိပြီးသားစားစရာကအဆင်သင့်ရှိပြီးသားနော်ကျမတို့အတွက်ထိုင်ကုန်ကအဆင်သင့်ရှိပြီးသားထို့တူပဲဖခင်ရဲ့မျက်မှောက်တော်တဲကိုနော်လူတိုင်းလျှောက်ပြီးတိုးဝင်ချင်းကွက်ခွင့်ရှိတာမဟုတ်ဘူးပို့ဆိုးတာကကျမတို့ကအပြစ်သားတွေဖြစ်တယ်နော်လူသားတွေအစ်မတန်းမှဖခင်နဲ့နော်ဝေးကွာပြီးတော့ပေါင်းပေါ်ခွင့်မရှိတော့တဲ့ကျမတို့ကလူသားတွေဖြစ်ပေမဲ့ယေရှုရဲ့အသွေးတော်ကအနီးအပါကိုကျမတို့ကိုပြန်ပို့တယ်ထို့ယေရှုရဲ့အသွေးတော်အားဖြင့်ကျမတို့သည်ဖခင်ရဲ့မျက်မှောက်တော်ထဲမှာအစီးတားမရှိဟာလေလုယာစီးတားထားတဲ့အရာလုံးဝမရှိတော့ဘဲနဲ့ငါတိုးဝင်လိုက်ရင်သေမလားဒီ brohe ဒီတမဟောင်းခင်မှာအမှုထမ်းတဲ့အခါမှာနော်သူတို့စိုးရိမ်မှာပဲ။ဟောငါသွားတာတော့ဟုတ်ပါရဲ့နော်။ဖခင်ရဲ့အမှုကိုထမ်းတာတော့ဟုတ်ပါရဲ့။အသက်ရှင်ရက်မှငါပြန်ထွက်လာပါမလား။နော်။ငါမတိပဲနဲ့ပြုမိတဲ့အပြစ်တွေများရှိနေမလား။သူတို့စိုးရိမ်မယ်လို့ကျွန်မထင်တယ်နော်။ကျွန်မတို့ကြတော့ဟာဖခင်ရဲ့မျက်မှောက်တော်တွေကိုတုံးဝင်ချင်းကရင်ငါသေမလားဆိုတာစိတ်တောင်မပူဘူးနော်။စဉ်းတောင်မှမစဉ်းစားမိဘူး။ဘာဖြစ်လို့လဲ။ယေရှုရဲ့အသွေးတော်ကိုကျွန်တော်တို့အမိပြုတဲ့အခါမှာထိုအသွေးတော်ကကျွန်တော်တို့အတွက်လုံလောက်တာဖြစ်တယ်။ဒါကြောင့်ယေရှုရဲ့အသွေးတော်ကလှုပ်ပေးတဲ့အရာတွေများစွာနော်ရှိတဲ့အသေးစိတ်ကစအကြီးဆုံးအထိယေရှုရဲ့အသွေးတော်ကိုအခြေခံပြီးတော့ပဲကျွန်မတို့ကဖခင်ရဲ့လက်တော်ကနေရတဲ့ကောင်းချီးမင်္ဂလာတွေဖြစ်တယ်။ထို့ထဲမှာအခြေခံနော်ဒီနေ့ကျွန်မအစမှပြောခဲ့တဲ့အတိုင်းပဲယုံကြည်သူတိုင်းဒီအောင်မြင်သောခရိယံအသက်တာမှာနေ့စဉ်အသက်ရှင်ဖို့ဖခင်ကအလိုတော်ရှိတယ်ထိုအောင်မြင်သောခရိယအသက်တာဟာသင်နဲ့ကျွန်ုပ်ကြိုးစားလို့ရနိုင်သောအရာမဟုတ်ဘူး။ငါဒီနေ့ကောင်းအောင်နေမယ်ကွာ။နော်ခရစ်တော်ရဲ့စံချိန်စံနှုန်းနဲ့ကိုက်ညီတဲ့ခရိယံကောင်းတယောက်ဖြစ်အောင်ငါအသက်ရှင်မယ်လို့သင်ကြိုးစားရဆိုရင်တော့ဘယ်တော့မှမဖြစ်နိုင်ဘူး။စာတန်ကထိုးနေမယ်၊လောကကထိုးနေမယ်၊ခံစားချက်ကထိုးနေမယ်၊သင်ရဲ့အထဲမှာရှိထားတဲ့ဗီဇတွေကထိုးနေမယ်နော်။သို့တော်လေကျွန်မတို့ဒီခရစ်တော်ရဲ့နှလုံးသားနဲ့အောင်မြင်သောခရိယံအသက်တာနဲ့လောကမှာအသက်ရှင်နိုင်ဖို့ရန်အတွက်ကျွန်မတို့အမိပြုရမယ့်အရာကျွန်မတို့အခြေခံထားရမယ့်အရာကယေရှုရဲ့အသွေးတော်ရဲ့လှူဆောင်ချက်တွေဖြစ်တယ်။နံပါတ်၁ယေရှုရဲ့အသွေးတော်ကကျွန်မတို့အပြစ်ရှိသမျှကိုဆေးကြောတယ်။သင်စဉ်းစားကြည့်လိုက်ပါ။သင်မှတ်မိတဲ့အပြစ်နော်ကြီးတဲ့အရာသေးတဲ့အရာနောက်ဆုံးမမှတ်မိတဲ့အပြစ်နောက်ဆုံးသင်အပြစ်လို့တော့မှမသိလိုက်ဘဲနဲ့လုံမိသွားတဲ့အပြစ်အလုံးစုံတို့ကိုယေရှုရဲ့အသွေးတော်ကဆေးကြောပြီးပြီ။အဲ့ဒါကဘလောက်ဝမ်းမြောက်စရာကောင်းတယ်လေနော်အပြစ်ရှိသောသူတွေအပြစ်ကိုဆေးကြောလိုက်တာဖြစ်တဲ့အတွက်အပြစ်ရှိသောသူတွေသွားရမယ့်နေရာကိုကျွန်တော်တို့သွားစရာမလိုတော့ဘူးအပြစ်ရှိသောသူတွေခံရမယ့်စီရင်ခြင်းတွေကိုကျွန်တော်တို့ခံစရာမလိုတော့ဘူးကျွန်တော်တို့ကတန့်ရှင်းသောသူများဖြောင့်မတ်သောသူများဖြစ်ခွင့်ရတယ်ဒုတိယချက်ယေရှုရဲ့အသွေးတော်ကကျွန်တော်တို့ကိုရွေးဝယ်တယ်အဲ့ဒါကအဖိုးခဖြစ်တယ်တန်ဖိုးဖြစ်တယ်နော်သင်နဲ့ကျွန်တော်ကယေရှုရဲ့အသက်ယေရှုရဲ့အသွေးနဲ့ထတ်တူတန်ဖိုးရှိသောသူများဖြစ်တယ်တနည်းအားဖြင့်ဘုရားခင်သည်ယေရှုရဲ့အသွေးတော်အားဖြင့်ပေးလိုက်ပြီးတော့သင်တဲ့ကျွန်ုပ်ကိုရွေးဝယ်လိုက်တဲ့အခါမှာကျွန်မတို့ကဖျားပိုင်တော်သူများဖြစ်သွားတယ်။စာတန်ကကျွန်တို့ကိုတိုးထီခွင့်မရှိတော့ဘူး။ဖျားရဲ့လက်တော်ကပဲကျွန်တို့ကိုကွယ်ကာပြီးတော့ကောင်းချီးပေးပြီးတော့ပို့ဆောင်တာဖြစ်တယ်။တတိယချက်အနေနဲ့ကတော့ယေရှုခရစ်ရဲ့အသွေးတော်ဟာနော်မကောင်းသောအရာတွေကိုကြိုက်နှစ်သက်ပြီးကျင့်လည်တတ်တဲ့ကျွန်မတို့ရဲ့သေခြင်းတရားနဲ့သက်ဆိုင်သောအကျင့်တွေကိုပယ်ဖျောက်နိုင်ဖို့ရအတွက်နဲ့ကိုကိုကိုတည်သောစိတ်အပြစ်တင်စရာမလိုဘဲနဲ့လွတ်မြောက်စွာကျွန်တော်တို့အသက်ရှင်နိုင်ဖို့ရန်အတွက်ယေရှုခရစ်ရဲ့အသွေးတော်ကကျွန်တော်တို့တက်တာမှာအလုံးလုံးတာဖြစ်တယ်စရုထာချက်နဲ့နောက်ဆုံးချက်နေတော့ယေရှုခရစ်အသွေးတော်ကကျွန်မတို့ကိုဟာကိုတိုးဝင်ဖို့ရန်အတွက်လုံးဝမဖြစ်နိုင်တဲ့ဖခင်ရဲ့မျက်မှောက်တော်ထဲကိုအစ်မတန်မကြီးမြတ်လာသောအရာခသိန်းကိုဖန်ဆင်းလက်စီရင်လက်ပိုင်သားအုပ်ဆိုးသောဖခင်ရဲ့မျက်မှောက်တော်ထဲကိုအစီးတားမရှိတိုးဝင်ခြင်းကစီတယ်အဘအဘလို့ခေါ်ခွင့်ရတယ်ကျွန်မတို့လိုအပ်သောအရာတွေကိုတောင်းခွင့်ရှိတယ်အပြစ်တွေကိုဝင်ချခွင့်ရှိတယ်ကိုရရဲ့မြစ်တာတော်ထဲမှာစီမျောခွင့်ရှိတယ်ဒါကအစ်မတန်မကြီးမားသောကောင်းကြီးတွေကိုတည်ဆောင်လာသောယေရှုခရစ်ရဲ့အသွေးတော်ရဲ့လှုပ်ဆောင်ချက်ဖြစ်ပါတယ်ဒါကြောင့်သူသဖြင့်ဒီနေ့ညမှာကျွန်တော်တို့ဆူတောင်းခြင်းအတွက်အချိန်ယူရအောင်ဆူတောင်းတယ်လို့ပြောတဲ့ခါမှာเนาะအတူတူကတနေရာထဲမှာကျွန်တော်တို့ရှိနေတာမဟုတ်တဲ့အတွက်เนาะလူတွေရဲ့အတန်ကိုလည်းမကြားရတော့ကိုတယောက်တည်းဆူတောင်းနေတယ်လို့ဖြစ်ကောင်းဖြစ်လိမ့်မယ်သို့တော်လည်းဒီနေ့ညမှာတိုက်တွန်းခွန်အားပေးခြင်းနဲ့ဒီဆူတောင်းမှာဒီနှုတ်ကပတ်တော်ကြားရတဲ့နှုတ်ကပတ်တော်တွေအခြေခံပြီးတော့ကျေးဇူးတော်ကိုချီးမွမ်းပါအပိုင်သိမ်းပါဝင်ခံမှုကိုပြုပါအသွေးတော်ရဲ့တကူတော်ကိုကောင်းစွာနားလည်သောသင်တဲ့ကျွန်ုပ်ဟာနော်
ซาดังก็ลงมาไม่โตที่ไหนเนาะจมารุก็บลောက်ที่ก้องจี้ขันซ่าได้เลยสรเอาจารย์ลงเงินๆว่าตะชิ้นตะบုတ်มาสู้ดุโลเว้เนาะก้องกินตะมันมะก็จมารุอตวยรอทะชิ้นโกตีสู่นี่ได้เฉยมาเนาะจมารุก็ฮะอตวยรออาภิงาเผ่ามาเดอตวยรออาภิงาแก่ตินจิ้นยาเดอตวยรออาภิงาส่งลินเดอตวยรออาภิงาไปရှင်ปองตั้วบิพยาป่ายตั้วพยาตาพยาเดโลตีนเนะ ကျွန်တော်ကအသွေးတော်သခင်တည်ဆိုနေရဲ့ချိန်မှာကောင်းကင်တမန်တွေကဝင်ဆိုလို့မရဘူးဘာဖြစ်လို့လဲသူတို့ဒီအသွေးတော်နဲ့ရွေးဝဲခြင်းကိုခံရတော်သူများမဟုတ်ဘူးဒီနေ့သင်ဟာကောင်းကင်တမန်များထပ်ပင်လေတာ၍မြင့်မြတ်တော်သူဖြစ်ခွင့်ရတာကဘာကြောင့်လဲကောင်းကင်တမန်တွေကနှိမ်ချလို့လို့လားမဟုတ်ပါဘူးကောင်းကင်တမန်တွေတဲ့ကျမတို့ကသိတော်လို့လားမဟုတ်ပါဘူးအသွေးတော်ယေရှုခရစ်ရဲ့အသွေးတော်ကကျမတို့ကိ
ဒီအစုံကိုခံရတော့သူဟာအသွေးတော်နဲ့ရိုးဝဲခြင်းကိုခံရတော့တင်းတဲ့ကျွန်တော်ဖြစ်တယ်ဆိုတာနေ့တိုင်းကျွန်တော်တို့ယုံကြည်ဝင်ခံပြီးတော့ဆုတောင်းဖို့အရန်ရည်ကြီးပါတယ်ဒါကြောင့်ခဏလောက်ဆုတောင်းဖို့အချိန်ယူရအောင်ကျွန်မနဲ့အတူရှိတဲ့နေရာမှာနော်သူတောင်းတော့မှာပဲငါနားထောင်လိုက်မယ်မဟုတ်ဘဲနဲ့တကယ်ပဲဒီလေးချက်ကိုအခြေခံပြီးတော့ကျွန်တော်တို့ဂျေဇုတော်ကိုချီးမွမ်းပါတယ်ဒါသ
mă tău unde te ai apă tău bua mașină de cei mai băi coro făiadi tădi miro gocșelie ienu se alăn tăcălă mașină ca ma mimi e de bădi do tăro gocșelie ce noți baru gopiale ienu câte no mu dojau Jesus roci ma mare coro ca piale ienu e dojau ce noți baru di coro apai mi apă dojau dinem ma atte de fai uin can jabare totu be baru e apă ajinge อยู่อัลละไม่อยู่ขัดติ้งดอกอภิเษกโกลูเมียนะอภิเษกลุงส่งโนโกเสยจ่อบีตั้นชินเสยดอเยชูคริสต์อตวยรอดด้วยเจซูรอโกฉีมวันมาเลยสารังก็บลาบไปอภิเษกติ้งชินบาสิบลาบไปเล่นโยโทบีแก้ยะชินบาสิจนอจมารุก็เยยินสวาเลยงาอภิเษกไม่ชีดอตุเพเดงาตั้นชินดอตุเพเดโลเปียวหน่ายยะเลอควินก็จมารุเยโกบายตีลาจอมบ่เบเนโกบายอัจจินจอมบ่เบเนเยชูคริสต์ตุ่นดอมุดออตวยรอจอมเพเดดาจองจมารุที่อ๋อเมียนดอตุเมียแท้มาอ๋อเมียนส่งดอตุเมียเพเดบาเลยโ
တက်တာတဲ့ကနေအပြစ်ကိုမလုတ်ဘဲနဲ့ဘုရားရဲ့လိုချင်တဲ့အတိုင်းဘုရားရဲ့စံချိန်စံနှုန်းနဲ့ညီတန်ရှင်သောတက်တာမှာကျင်လည်လိုက်ရှောက်နိုင်ပါမည်အကြောင်းပို့ဆောင်နိုင်သောပြောင်းလဲပေးသောကိုရောဘုရားရဲ့အသွေးတော်မြတ်အတွက်ယေရှုတင်နေအသင်းတော်များကိုလိုက်လာညင်ဆဲပြီးတော့နှိမ့်ဆက်လက်ရှိသောရှောလူကိုကိုရောဘုရားကတမန်တော်ကြီးရှင်ပေါလုဖြစ်စေလျက်နှုတ်ကပတ်ကျမ်းစာများကိုပင်လင်ရေးသားမှုဝိညာဉ်တော်ကမှုတ်သွင်းတဲ့အတိုင်းရေးသားမှတန်းတင်နိုင်တဲ့အထိကိုရောဘုရားကကောင်းကြီးပေးပြီးပြောင်းလဲစေခဲ့ပါတယ်။အသင်းတော်များကိုတီထောင်တော်သူဖြစ်စေခဲ့ပါတယ်။ထို့အတူပဲကိုရောကျွန်တော်တို့ရဲ့အသက်တာထဲမှာလည်းမာဝင်တော်လမ်းမှာရှောက်နေတဲ့အချိန်မှာကိုရောဘုရားကရွေးနှုတ်ကဲတင်လဲမှန်တော်လမ်းကိုရှောက်စေတော်ဘုရားဖြစ်တော်ကြောင့်ယေရှုတင်တယ်။ကျွန်တော်တို့ရဲ့အကျင့်တွေကိုမေ့လေပြောင်းလဲပေးတော်ဘုရားနာမတော်ကိုချီးမွမ်းပါတယ်။ထို့အတူပဲကိုရောဘုရားမြင့်မြတ်လာသောကြီးမားလာသောဖန်ဆင်းရှင်ဘုရားတကားရဲ့ဘုရားဘီရင်တကားရဲ့ဘီရင်ကိုရောရဲ့မျက်မှောက်တော်ထဲကိုကျွန်တော်တို့အစီးသားမရှိတိုးဝင်ခွင့်ရှိတာကယေရှုရဲ့အသွေးတော်ကြောင့်ဖြစ်တယ်။ကိုရောကိုအဘအဖလို့ခေါ်နိုင်ရသောခွင့်ကိုပေးလို့ယေရှုတင်တယ်။ဒီနေ့စာရန်ကတော့ကျွန်တော်တို့တို့ကိုလှည့်ပြားပါတယ်။ဆူတောင်းပိုင်ခွင့်မရှိသောသူလို့ကိုရောကိုအဘလို့ခေါ်ခွင့်မရှိသောသူကဲ့သို့နှိမ်ကြသောသူကဲ့သို့မှားယွင်းသောသူကဲ့သို့မဆုံးလင်သောသူကဲ့သို့နေ့တိုင်းခံစားစေပါတယ်။ခံစားချက်တင်တဲ့အာယုံ၅ပါးကိုအခြေခံတဲ့အခါမှာလည်းကျွန်တော်တို့ဒီများစွာသဘောတူမိပါတယ်။သို့တော်လည်းယနေ့မှာဟိုတာသမီးရဲ့ယက်တီမှုကိုပြန်လဲပြီးတော့နားလည်စေသောကြောင့်ယေရှုတင်တယ်။ကျွန်တော်တို့ဒီကိုရောရဲ့အသွေးတော်အဖြစ်ဖြောင့်မတ်သောသူစင်ကြယ်သောသူဖျားပိုင်သောသူအောင်မြင်သောသူကောင်းသောခြင်းကိုကျင့်နိုင်သောသူဖြစ်စေသောကြောင့်ယေရှုတော်ကိုချီးမွမ်းပါれ။ယနေ့မှာစာရွေးကျွန်တော်တို့ဒီနေ့စဉ်ထိုယေရှုခရစ်အသွေးတော်အဖြစ်ရရှိသောအောင်မြင်ခြင်းအခွင့်ထဲမှာသွာလာလျက်ကောင်းသောခရစ်ယာန်ကောင်းများဖြစ်ပြီးလောကကြီးထဲမှာအလင်းစားအဖြစ်နဲ့ကိုရောဘုံကိုထင်ရှားစေသောသူများဖြစ်ဖို့ဝိညာဉ်တော်သည်ဆက်လက်၍အမစားလက်ကောင်းကြီးပေးပါမည်အကြောင်းယေရှုတော်ကိုချီးမွမ်းလက်ယေရှုနာမ၌အတူတကွဆုတောင်းလက်အသက်တာများကိုပြန်လည်ဆက်ကအနံ့ကြပါれဖခင်ခင်။အာမင်။ဒီယေရှုခရစ်အသွေးတော်အားဖြင့်ရရှိတဲ့အောင်မြင်ခြင်းတော့အသွေးတော်ရဲ့လှုပ်ဆောင်ချက်တွေပေါ်မှာအခြေခံပြီးနေ့စဉ်ကျွန်တော်တို့အသက်ရှင်ကြရအောင်ထိုအရာကိုစုပ်ကန်ထားရအောင်ဒါဆိုရင်သင်တဲ့ကျွန်ုပ်ဒီအောင်မြင်သောခရစ်ယာန်သက်တာထဲမှာရှောက်လန်းနိုင်မှာဖြစ်တယ်ထိုအရာကဘုရားရဲ့ဘုန်းတော်ထင်ရှားပြီးတော့လောကကြီးအတွက်အလင်းကဲသို့စားကဲသို့ဘုရားကအသုံးပြုလို့ရသွားမှာဖြစ်ပါတယ်ရောက်စီတိုင်းပေါ်မှာဘုရားရှင်ကောင်းကြီးပေးပါစေအာမင်